ပြီးခဲ့တဲ့အောက်တိုဘာ15ရက်နေ့ညနေနဲ့16ရက်နေ့မနက်ပိုင်းတွေမှာကျိုင်းစိတ်ကြီးမြို့နယ်တကေးကြီးရွာအနီးမှာပြည်သူတော်လှန်ရေးအင်အားစုတွေဖြစ်တဲ့ KNLA နဲ့နိုင်ငံဒီစစ်ကြောင်းပူးပေါင်းတပ်ဖွဲ့တွေနဲ့အကြမ်းဖက်စစ်ကောင်စီစကခ73လက်အောက်ခံခမရ358တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အကြမ်းဖက်စစ်တပ်ဖက်မှ6ဦးသေဆုံးပြီးအရာရှိအဆင့်3ဦးအပါအဝင်စစ်သား16ဦးကိုအရှင်ဖမ်းဆီးရမိခဲ့ပါတယ်။အခုရုပ်တံဖိုင်ဟာဖန်းစီရမိခဲ့တဲ့ခမာယ358စစ်ကြောင်းမူဘုံမူအောင်ကျော်မင်းနဲ့ဆက်သွဲမေးမြန်းထားတာဖြစ်ပါတယ်တိုက်ပွဲဖြစ်စဉ်နဲ့အခုလိုဖန်းစီခံခဲ့ရတဲ့ဖြစ်စဉ်လေးကိုအချင်းချင်းမီရှင်းပြပေးပါအောင်ကျွန်တော်73ရက်နေ့မှာစပြီးတော့ကျိုင်းစိတ်ကြီးရနေပြီးတော့ခုတ်ခွားကိုပြည်ပစ်သီးတွေပို့ဖို့သွားပါတယ်ပြပြသေးဆိုကျွန်တော်စားနဲ့ရိုက်ခါတယ်စားတဲ့တောက်ဆရာတွေပို့ဖို့သွားပါတယ်73ရက်နေ့မှာတာဝန်ဆက်ကြီးကနေထွက်ပြီးတော့လမ်းမှာတညရိုက်ပါတယ်14ရက်နေ့မှာထုတ်ခွားဘုံအောက်ချူရောက်ပါတယ်အဲ့မှာလာကြိုတဲ့အဖွဲ့ချူပစ္စည်းတွေပေးပြီးတော့ကျွန်တော်ပြန်လှည့်ပါတယ်ပြန်လှည့်ပြီးတော့14ရက်နေ့ညအဲ့နာမှာပဲအခြေပြုပါတယ်15ရက်နေ့မနေ့မှာဆက်ပြီးထွက်ပါတယ်15ရက်နေ့မနေ့6နာရီခွဲလောက်မှာဘုံကနေမြေပြန်ကိုရောက်တဲ့အချိန်မှာ4နာရီ15မိနစ်လောက်ရှိပါတယ်ဆက်ပြီးတော့15မိနစ်လောက်သွားတဲ့အချိန်မှာ4နာရီခွဲမှာတိုက်ပွဲဆက်ဖြစ်ပါတယ်ကျွန်တော်ဘက်ကတယောက်ကြပါတယ်ယောက်ကြပြီးတော့နှစ်ယောက်ဒဏ်ရပါတယ်။နှစ်ယောက်ဒဏ်ရပြီးတော့အဲ့မှာမှောင်သွားပါတယ်။မှောင်သွားတဲ့အချိန်မှာအဲ့နေရာမှာပဲကတ်ပြီးတော့အခြေပြုပါတယ်။မနေ့နှစ်နာရီထိုးတော့ထပြီးတော့အတင်းပြင်ပါတယ်။အတင်းပြင်ပြီးတော့နှစ်နာရီခွဲမှာကွင်းရဲ့ဘယ်ဘက်ကနေပတ်ပြီးတော့သွားတဲ့အချိန်မှာ6နာရီ15မိနစ်20လောက်ရှိပါတယ်။6နာရီခွဲမှာသူတို့ဘက်ကနေစပြီးစပစ်ပါတယ်။ပစ်တဲ့အချိန်မှာကျွန်တော်ကွင်းရဲ့ညာဘက်ကိုဖြတ်ပြီးတော့သွားပါတယ်။သွားပြီးတဲ့အချိန်မှာဘယ်ဘက်ကိုဖြတ်တက်ပြီးတော့တောအုပ်ထဲကိုဝင်လိုက်ပါတယ်။ဝင်လိုက်တဲ့အချိန်မှာသူတို့ရဲ့တက်ကွင်းထဲကိုဖြတ်ပြီးတော့သွားတဲ့အချိန်မှာသူတို့ကကြိုပြီးတော့စောင့်နေတဲ့အနေထားနဲ့ကျွန်တော်လေးပဲလေးလိုက်ညှက်ထားပါကျွန်တော်တို့ရှိကပွင့်ဖွဲ့ရလဲကျုံထွက်သွားပါပြီကျုံထွက်ပြီးတော့သူတို့ကလွတ်သွားပြီးတော့ကျွန်တော်တို့ပင်မစစ်ကြောင်းနဲ့ယုံနဲ့နောက်ပိတ်တဆုနဲ့ကြံခဲ့ပါတယ်ဒီမှာအဲ့မှာလူပေါင်း16ယောက်ပဲကြံခဲ့တော့ပါအဲ့မှာသူတို့ကလေးပဲလေးလိုက်ညှက်ပြီးတော့ပြစ်ပါတယ်ကျွန်တော်တို့စစ်ကူပြစ်ကူပေးပါလို့တောင်းပါတယ်စကူပြေပေးပါလို့တောင်းပါတယ်တောင်းတဲ့အချိန်မှာ7နာရီခွဲလောက်ရှိပါတယ်7နာရီခွဲလောက်ရှိတဲ့အချိန်မှာတက်မောက်ဖုံးဆက်ပြီးတော့ဂျီတူးရှိကိုဖုံးဆက်ပြီးတော့ကိုကြီးကျွန်တော်တော့စကူလှုပ်ပေးမှရမယ်ဆိုတော့စကူလှုပ်လိုက်ပြီလို့ပြောပါတယ်7နာရီခွဲကျော်9နာရီလောက်မှာကျွန်တော်အဆက်အသွယ်ရပါတယ်စကူလှုပ်လိုက်တဲ့အခွင့်စကူလှုပ်လိုက်တဲ့အခွင့်နဲ့အဆက်အသွယ်ရတဲ့အချိန်မှာဘယ်လိုအဆက်အသွယ်မျိုးယူလဲဆိုတော့တနက်5ချက်ပြစ်ပြဆိုပြီးတော့တနက်5ချက်ပြစ်ပြခိုင်းပါတယ်တနက်တန်ကြားနေရပါတယ်တနက်5ချက်အတန်ကြားတော့ကျွန်တော်လည်းရောက်တော့မယ်ဆိုအဲတက်မောက်ဖုံးဆက်ဖုံးဆက်ပြီးတော့တက်မောက်လည်းတောင်းခံတာမင်းတို့စကူရောက်တော့မယ်လို့ပြောပါတယ်အဲအချိန်မှာကျွန်တော်လည်းတောင်းခံထားပါတယ်တောင်းခံတိုင်းတောင်းခံတိုင်းနဲ့နောက်ပိုင်းကျတော့ခြေနဲ့မဟန်တော့ပါဘူးစစ်ကူကလည်းရောက်မလာဘူးရောက်မလာတဲ့အချိန်မှာကျွန်တော်တက်မောက်ဖုံးထက်ဆက်ပါတယ်ကျွန်တော်တို့တော့တက်လုံးတော့မယ်အလုံးခံရတော့မယ်ကျွန်တော်ပါတော့မယ်လို့ကျွန်တော်တက်မောက်ကိုသတင်းပို့ပါတယ်သတင်းပို့တဲ့အချိန်မှာတောင်းခံထားလို့ပဲပြောပါတယ်ပြစ်ကူကျွန်တော်တို့ခေါင်းမော်ပဲ120လုံး50လုံးတော့ပြစ်ချပေးပါလို့ကျွန်တော်အဲ့လိုထိတောင်းပါတယ်အဲ့ဒီအချိန်ကြီးလည်းပြစ်မပေးပါဘူးပြစ်မပေးမှနဲ့ကျွန်တော်9နာရီခွဲကြော်ကြော်လေးတော့မှကျွန်တော်ရှိကိုဖို့တီးကြပြီးတော့ကျွန်တော်လက်ကိုဖိုတီးမှန်သွားပါတယ်ဖိုတီးမှန်သွားတဲ့အတွက်သူ့ပြန်ကြောပေါက်သွားတယ်တေလောက်တဲ့နေရာတော့ထိတာတော့မဟုတ်ဒါမှမဟုတ်သွေးထွက်လုံပြီးတော့ကျွန်တော်မူးမေ့သွားပါတယ်ဒီမှာကျွန်တော်တပည့်တွေကျွန်တော်တေးပြီးဆိုတာတိမာဆိုလို့ကျွန်တော်လက်ကိုအဲ့တန်အုပ်ပြီးလို့ရှိရင်ကျွန်တော်နောက်ကခြုံထဲကိုသွားပြီးတော့ခွေနေပါတယ်ခွေနေတဲ့အချိန်မှာကျွန်တော်သတိမေ့မျောသွားပါတယ်သတိမေ့မျောသွားတဲ့အချိန်မှာကျွန်တော်ထိသွားတာသူတို့ကမသိသေးဘူးနောက်ပိုင်းကျတော့ဘူကြီးတယောက်ကတမောက်ဖုံးဆက်ပြီးတော့ဘုံမူးလဲကြသွားပြီကျွန်တော်ဘာဆက်လုပ်ရမလဲလို့မေးပြီးတော့အဲ့ဘဝကြီးလဲပျောက်သွားတာသိရပါတယ်အဲ့မှာတင်ကျွန်တော်လဲမေးမျောပြီးတော့ကျွန်တော်တပည့်တွေကိုမကုတ်ကဲနိုင်တော့ပါဘူးအဲ့အချိန်မှာကျွန်တော်တပည့်တွေထဲမှာရှိတဲ့ MAE အကြီးဆုံးက MAE ကနေပြီးတော့သူတို့ကိုပြောပါတယ်ငါတို့လက်နက်ချမယ်မင်းတို့ငါတို့ပြစ်မှလာလို့မေးပါတယ်ဟိုကလဲမပြစ်ဘူးလို့ပြောပါတယ်မပြစ်ဘူးလို့ပြောတဲ့အချိန်မှာအဲ့ဒါနဲ့ကျွန်တော်ဘက်ကတယောက်ကထွက်သွားပါတယ်ဒီကအရင်အုပ်ထုပ်တွေချွတ်တနတ်တွေချပြီးတော့ထွက်သွားပါတယ်ထွက်သွားပြီးတဲ့အချိန်မှာသူတို့ကလည်းမပြစ်တဲ့အတွက်ကျွန်တော်တို့ဖမ်းခံရခြင်းဖြစ်ပါတယ်စစ်ကြောင်းကအင်အားဘယ်လောက်ရှိပြီးဘယ်လောက်ဖမ်းခံခဲ့ရတာပါလဲစစ်ကြောင်းတစ်ကြောင်းလုံးကကျွန်တော်ဦးစီးပြီးတော့43ယောက်ပါပါတယ်43ယောက်မှာမှကျွန်တော်16ယောက်ကဖမ်းခံရပါတယ်
3ယောက်ကကြာပါတယ်3ယောက်ကြာရတော့ဟိုတနေ့ကကြာတဲ့15ရက်နေ့ကကြာတဲ့တယောက်အပါပေါ့15ရက်နေ့ကတယောက်အဲညနေပိုင်းဖြစ်ဖြစ်ချင်းမှာတယောက်ကြာတယ်ပြီးတော့ညဘက်ကျွန်တော်အဲနားမှာကပ်ပြီးတော့အခြေပြုတော့2နာရီထိုးထားထွက်တဲ့အချိန်မှာအဲခေါင်းထိထားတယောက်ကကြာတယ်2ယောက်ကြာတော့ပါနောက်နေ့မနေ့6နာရီခွဲမှာကြာစဖြစ်တဲ့အချိန်မှာကြာတော့တယောက်ကကြာပါတယ်3ယောက်ကြာပြီးတော့ကျွန်တော်16ယောက်ကဒီမှာလက်နက်ချလိုက်တာပေါ့လက်နက်ချပြီးတော့အဖမ်းခံလိုက်တဲ့အချိန်မှာ16ယောက်ရှိပါတယ်16ယောက်ရှိပြီးတော့လွတ်သွားတာကတော့ကျွန်တော်အတိအကျမသိသေးပါဘူးတန်းစီကြီးပြန်ရောက်သွားတာတော့ကျွန်တော်အဆက်အသွယ်များတော့အတိအကျမသိသေးပါဘူးထွက်လာတော့လေ43ယောက်ပါဒီမှာလက်နက်ချပြီးအဖမ်းခံတာတော့16ယောက်ပါ16ယောက်မှာကျွန်တော်ပါဝင်12ဦးထံရရပြီးတော့5ဦးကတော့အကောင်းတိုင်းပါဖမ်းဆီးခံရပြီးတဲ့နောက်ပိုင်းမှာရောဘယ်လိုရင်ဆိုင်ခဲ့ရလဲ KNL နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကအကိုရုစစ်တုံးမန်းတွေပေါ်ဘယ်လိုပြုမှုဆက်ဆံခဲ့ရလဲဆိုတာလေးလက်ရှိအခြေအနေထိတစ်ချက်ရှင်းပြပေးပါအောင်ရှင်လက်နက်ချပြီးအဖမ်းခံလိုက်ရတာတော့ကျွန်တော်တော့မသိလိုက်ပါဘူးမသိလိုက်ဘဲနဲ့ကျွန်တော်အပြင်ကိုရောက်နေတဲ့အချိန်မှာကျွန်တော်မေးတတိမေ့နေတဲ့အချိန်မှာကျွန်တော်တစ်ဖက်တစ်ယောက်ကကျွန်တော်လာခေါ်တယ်လို့ပြောပါတယ်လာခေါ်ပြီးအပြင်ရောက်ပြီးတော့ကျွန်တော်ပခတ်ပေါ်ရောက်မှတတိရတယ်တတိတစ်ချက်ရတဲ့အချိန်မှာကြည့်လိုက်တဲ့အချိန်မှာငါးစီကစစ်ကူတွေများလာလို့တော့ထင်ရပါတယ်ငါးစီကစစ်ကူတွေရောက်လာလို့ငါ့ကိုများပခတ်နဲ့ထမ်းခေါ်တာလားလို့ကျွန်တော်တတိပြန်ရတဲ့အချိန်မှာပေါ့တတိကရလိုက်မေးလိုက်ဖြစ်တာသူ့ထွက်လွန်လာတော့သူ့နှစ်ပလင်းသုံးပလင်းလောက်ထွက်တာအဲ့နဲ့ငါးစီကစစ်ကူတွေများလာလို့တေချာမျက်လုံးကိုပြုတ်ပြက်ကြည့်တော့မှမဟုတ်ဘူးဖြစ်တာပြန်ယူရအဖွဲတွေဖြစ်နေတာโอเคอยู่ออกพอดิง้าอท้านขอนี่บาล่ะวิบัญญาជីတော့แล้วจนตะเบ็ดดิยอจนเสียอะไรยอจนเสียอายาชีดิยอตุยတော့ตั้วลานี่ได้ปုံนั้นเนี่ยอาจารย์น่ะขอได้ปုံนั้นเนี่ยไม่ดูบ่าวมีโลโกโลดิเปลี่ยนตุ้ยပြီးတော့ตังเงินอบองเนี่ยไม้สวยดิเปลี่ยนตุ้ยပြီးတော့ขอตั้วได้ปုံนั้นเนี่ยขอตั้วดาบาจนโหสู่อัตแก่วาดาตุรุบาจนดาไอ้โลปะขะเนี่ยท้านไม่ขอมั้ยเนี่ยก้ายောက်ได้เฉิงที่ส่งมั้ยสู่จนอัตเตียนောက်บาตีลောက်ได้ดันอ่ะหมုပ်เป็นเนี่ยตุ้ยถั่วลงပြီးတော့ตีได้ญูบาอันเนี่ยจนโหปะขะเนี่ยท้านมีขอวาดาပေါ်တော့ပြီးတဲ့အချိန်မှာကားရောက်တဲ့နေရာကျမှကားနဲ့စုံတဲ့နေရာကျမှကားကိုနောက်ကျောင်းပြန်လှည့်ပြီးတော့ကျွန်တော်ကိုပထမစီကန်းတစ်ခုကိုခေါ်သွားပါတယ်စီကန်းနေရာတော့ကျွန်တော်မသိပါဘူးခေါ်သွားပြီးလို့ရှိရင်အဲစီကန်းမှာကျွန်တော်အရင်ဆုံးပြုစုပေးပါတယ်ကျွန်တော်ချီကကျန်တဲ့ထိတဲ့17ယောက်လုံးကအကုန်လုံးပြုစုပေးပါတယ်အကုန်လုံးဒွစင်အစတအရာရာအကုန်လုံးအသေးစိတ်ကင်ပြီးတဲ့အချိန်ကျပြုစုပေးပါတယ်ခြေတော့ထိထားတဲ့ကျွန်တော်တစ်ဖက်3ယောက်နဲ့ကျွန်တော်လက်ထိထားတဲ့ကျွန်တော်နဲ့နောက်တစ်ယောက်နဲ့2ယောက်ကလက်ထိထားတဲ့အတွက်အဲညာတွင်းပဲအဲမှာ operation ကဝင်ပါတယ်ပါရဂူတွေနဲ့ပါကျွန်တော်လက်ဆိုစတီးရိုးထည့်တယ်ပြီးတော့သွေးပြန်ကြောပြတ်သွားတဲ့သွေးပြန်ကြောပြန်ဆက်ပါပြန်ဆက်ပြီးလို့ရှိရင်အဲ့တိုင်းစိတ်ချတဲ့အနေထားဖြစ်မှာကျွန်တော်တို့ operation ကထွက်ပြီးတဲ့ခါကျမှနောက်နေ့ကျမှကျွန်တော်တို့အခုလက်ရှိနေရာကိုခေါ်လာတာခုလက်ရှိနေရာရောက်တော့လဲဒီလိုကိုလိုပါပဲပြီးတော့ကျွန်တော်တို့အိတ်ဆရာဖျားဆောင်းချင်အောင်ခေါင်းအစတအရာအားလုံးပြင်ဆင်ပေးထားပြီးသားပါကျွန်တော်တို့အရန်တဲ့အိတ်ုံစောင်းပါပဲချက်ပြုတ်တွေးပြီးသားနေ့လည်သားမနက်စာထမင်းကြောနေ့ကင်းသားထမင်းညနေသာထမင်းအရန်နဲ့စားရပါတယ်ချုံနှောင်ထားတာမျိုးလည်းမရှိပါဘူးအချုပ်သားလိုထားတာမျိုးလည်းမရှိပါဘူးမိသားစုလိုမျိုးတစ်ဖွဲ့ညီအစ်ကိုတစ်ဖွဲ့ဟောဒီရရှိတဲ့အရာရှိတွေရောစစ်တီတွေရောကျွန်တော်တို့ဆက်ဆံပါတယ်ဟုတ်ကဲ့ပါအကိုရုစစ်တောင်ပန်းတွေကိုလက်နက်ကင်တော်လိုင်းရေးအဖွဲ့အစည်းတွေကနိုင်ငံတကာဥပဒေတွေနဲ့အညီလူသားချင်းစာနာထောက်ထားမှုရှိစွာနဲ့စနစ်တကျအထင်သေးဆောက်ရှောက်ထားတယ်ပြည်မှုဆက်ဆံကြရဲဆိုတာသိရပါပြီဒါပေမဲ့ကျမတို့တွေ့နေရတာကစစ်ကောင်စီဘက်ကပြည်သူတော်လှန်ရေးရဲဘော်တွေကိုဖမ်းဆီးရမိခဲ့တဲ့အခါတိုင်းမှာဥပဒေနဲ့အညီပြုမှုဆက်ဆံတာမျိုးတွေမလုပ်ပဲလူမြင်ကွင်းတွေမှာရောမမြင်ကွင်းရမှာပါစိတ်ထင်သလိုရိုင်းနှက်နှိပ်စက်တာတပ်ဖြတ်ပစ်တာတွေကိုကျူးလွန်နေတာတွေအများကြီးလို့တွေ့နေရပါတယ်တက်မတော်ဆိုတဲ့အဖွဲ့အစည်းကြီးကအကိုတို့ကိုစစ်ပညာတွေသင်ကြားပေးခဲ့တော့ကဒီလိုရက်ဆက်ကြမ်းကြုတ်တဲ့ပြုမှုဆက်ဆံမှုတွေလှုပ်ဆောင်တတ်အောင်သင်ကြားပေးခဲ့တာလားဒီလိုပြုမှုတွေကဥပဒေနဲ့မညီဘူးစစ်ရာဇဝတ်မှုတွေနဲ့ညီစွန်းတယ်ဆိုတာစစ်တပ်ကလူတွေကတကယ်ပဲမသိကြတာလားတိတိကြီးနဲ့ကျူးလွန်နေကြတာလားအဲ့ဒါလေးအကိုနားလည်တယ်လို့ပြောပြပေးပါလားကျွန်တော်တို့ចောင်းဆင်းပြီးတက်ကိုဆက်ရောက်ရောက်ချင်းတော့အဲ့ချိန်တော့ကျွန်တော်တို့စီနီယာတွေကပြောတာကြားဘူးပါစနေတကျပျက်စီးနေသောအဖွဲ့အစည်းကိုတက်မတော်ဘူးခေါ်သေးဘူးအဲ့ဒါနောက်ပိုင်းကျတော့တကယ်ဖြစ်ဖြစ်လာတယ်အဲ့လိုမျိုးစနေတကျပျက်စီးလာနေတဲ့အတွက်ဥပဒေနဲ့အညီထိန်းသိမ်းထားတာမျိုးတွေမလုပ်ခွင့်နဲ့စိတ်ထင်တယ်လို့နှိပ်စက်ညှဉ်းပန်းတက်ဖြတ်တာတွေလှုပ်ဆောင်လာခြင်းဖြစ်ပါတယ်ပြီးတော့နိုင်ငံတကာဥပဒေအနေနဲ့လူမဆန်တဲ့ဥပဒေအနေနဲ့ညှိနှိုင်းနိုင်ပါတယ်အဲ့ဒါတွေကိုအရေးယူမှုမရှိတဲ့အတွက်နောက်ထပ်ထပ်ပြီးဖြစ်နေရခြင်းဖြစ်ပါတယ်အဲ့ဒီလူတွေကိုထိထိရောက်ရောအရေးယူပေးမှသာလျှင်နောက်ထပ်လူတွေထပ်ပြီးမလုပ်ရတော့ဘူးလို့ထင်ပါတယ်နောက်တစ်ချက်ကအတိုင်းမီမှာဒီကနေ့ဖြစ်ပွားနေတဲ့မငြိမ်းချမ်းတဲ့ဖြစ်စဉ်တွေကဘာကြောင့်ဖြစ်လာတာလဲဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးဘယ်သူမှတာဝန်ရှိရလို့မြင်လဲပြောပြပေးပါအောင်ရှင်နိုင်ငံတော်အာဏာကိုစစ်တပ်ကသိမ်းပိုက်လိုက်လို့ထင်ပါတယ်တောင်ဝင်ရှိတာကတော့အာဏာသိမ်းလိုက်တဲ့စစ်ကောင်းဆောင်ဦးမင်းအောင်လှိုင်ပေါ်မှာပဲတောင်ဝင်ရှိပါတယ်။ကျိုးအနေနဲ့ကတော့အခုလက်ရှိအခြေအနေမှာတော့မရှိသေးပါဘူး။ပြည်သူတွေအနေနဲ့ကလည်းမကျေနပ်ကြဘူး။
အကျဉ်းသားကြတဲ့အဲအတွက် PDS အနေနဲ့ဖွဲ့စည်းပေါ်ပေါက်လာပြီးတော့ဆန္ဒချင်းပပျောက်ရေးအတွက်ဖက်ဖက်ကနေနီလန်းတုံးပြီးတော့တိုက်ခိုက်လာတဲ့အဖြစ်တွေကိုတွေ့ရပါတယ်။ဆက်ဖြစ်လာနိုင်တာတော့ဆန္ဒချင်းကြာရှုံးမှုအတွက်ကို PDS လိုအဖွဲ့စည်းတွေတိုင်းဒေသလက်နက်ကိုင်အဖွဲ့စည်းတွေပြီးတော့ MG လိုအဖွဲ့စည်းတွေကနေပြီးတော့ဖက်ဖက်ကနေနီပေါင်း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 တုံးတုံးပြီးတော့ကျိုးသားအားထုတ်နေတဲ့အတွက်ဆန္ဒချင်းကြာရှုံးပြီးတော့ဒီသူအဆိုရဖြစ်ပေါ်လာနိုင်တယ်လို့ကျွန်တော်အနေနဲ့သုံးသပ်မိပါတယ်။ဒီတော့အခုလိုရရဆက်ဆက်ဥပဒေမဲ့လူမဆန်းတဲ့လုပ်ရက်တွေကိုကျူးလွန်လှုပ်ဆောင်နေတဲ့စစ်တပ်ထဲကလူတွေကိုဘာများပြောချင်ပါသလဲ။တစ်ဆက်ထဲမှာပဲပြည်သူလူထုကိုရောဘာပြောချင်လဲပြောပြပေးပါဦးရှင်။ဒါရှိကျူးလွန်နေတဲ့တပ်မတော်သားတွေကိုနောက်ထပ်ထပ်ပြီးတော့လူမဆန်တဲ့လုပ်ရက်တွေမလုပ်ပါတော့နဲ့လို့ပြောချင်ပါတယ်။ဒီမကောင်းတဲ့လုပ်ရက်တွေကိုဆက်ပြီးတော့မလုပ်တော့မနဲ့ဆရာနာရှင်ကြာဆုံးရေးအတွက်ဖက်ဖက်ကနေပြီးတော့စန့်ကျင်ပြီးတော့ပြည်သူအဆိုရဘက်ကိုရက်တည်သွားကြပါလို့ပြောကြချင်ပါတယ်။ပြည်သူလူထုတွေကိုကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်တို့ဘက်ကနေပြီးတော့ဖက်ဘက်ကနေပြီးတော့ကျူးလွန်ခဲ့တာတွေအတွက်အနူးညွန့်တောင်းပန်ပါတယ်လို့ပြောချင်ပါတယ်။နောက်နောက်ဒီလိုကျူးလွန်တာမျိုးတွေဖြစ်ပေါ်လာလို့ရှိရင်လည်းကျွန်တော်အနေနဲ့တရောင်းတနေရာကနေပြီးတော့ပါဝင်ကူညီဖြည့်ရှင်းပေးလို့ရရင်ကူညီဖြည့်ရှင်းပေးချင်ပါတယ်လို့ပြောချင်ပါတယ်။